အမေရိကန်ဒုသမ္မတဂျိုးဘိုင်ဒန်ဟာမနေ့ဖန်ဖို့သူနဲ့မှာတူရကီနိုင်ငံကိုသွားရောက်ဖို့ရှိပြီးပြီးခဲ့တဲ့လတူရကီနိုင်ငံမှာမအောင်မြင်ခဲ့တဲ့အာဏာသိမ်းမှုဖြစ်ပွားပြီးနောက်ပိုင်းပထမဦးဆုံးသွားရောက်မယ်အနောက်နိုင်ငံကအကြီးတန်းခေါင်းဆောင်တူဦးဖြစ်ပါတယ်အာဏာသိမ်းဂျိုးဘန်းမှုဖြစ်ပွားပြီးတဲ့နောက်ပိုင်းတူရကီနိုင်ငံမှာအစိုးရဝန်ထမ်း 8,000 နီးပါးကိုအစိုးရကတာဝန်ကနေယာယီဆိုင်းငံ့တာတွေဒါမှမဟုတ်အပြီးဖယ်ရှားတာတွေလုပ်ခဲ့တဲ့အပေါ်အနောက်နိုင်ငံအများအပြားကစိုးရိမ်မကင်းဖြစ်နေချိန်မှာတူရကီနိုင်ငံသားအများစုကလည်းအနောက်နိုင်ငံတွေဟာသူတို့ဘက်ကရက်တီပေးဖို့ပြက်ကွက်နေတယ်ဆိုပြီးစိတ်ဆိုးဒေါသဖြစ်နေကြပါတယ်အဆင်မပြေဖြစ်နေတဲ့အမေရိကန်တူရကီဆက်ဆံရေးပြန်လည်ချောမွေးဖို့အထူးသမတဂျိုးဘိုင်ဒန်ထမ်းဆောင်ရမယ့်တာဝန်တွေအကြောင်း VOA အင်ဖြူတော်သတင်းတော်စင်နီရှင်းရဲ့သတင်းဆောင်ပါကိုမခင်ဖြူထွေးကတင်ပြပေးပါလိမ့်မယ်ရှင်တူရကီနိုင်ငံမှာပထမဆုံးအကြိမ်လွှတ်တော်အဆောက်အဦဘုံခွဲတိုက်ခိုက်ခံရတာအပါအဝင်အာဏာသိမ်းကျူးပတ်မှုဖြစ်ရကြုံခဲ့ရပြီးတဲ့နောက်ဂါဇီယန်ထက်မြို့ကခတ်မင်္ဂလာဆောင်တစ်ခုကိုပြစ်မှတ်ထားတဲ့စနေနေ့ကတိုက်ခိုက်မှုလို့ဆိုရလာတဲ့အကြမ်းဖက်တိုက်ခိုက်မှုတွေနဲ့တူရကီနိုင်ငံဆက်တိုက်ဆိုသလိုရင်ဆိုင်နေရတာပါဒီလိုပြဿနာတွေရင်ဆိုင်နေရတဲ့တူရကီနိုင်ငံကိုအမေရိကန်ဒုသမ္မတဂျိုးဘိုင်ဒန်တွားရောက်မဲ့အစီအစဉ်နဲ့ပတ်သက်လို့တော့အိမ်ပြီးတော့ပြောခွင့်ရဂျော့ဂျ်အန်နက်စ်ကခုလိုပြောပါတယ် First and foremost the vice president's message will be to indicate ပထမဆုံးနဲ့အရေးအကြီးဆုံးကတော့ဒုသမ္မတအနေနဲ့တူရကီမှာရှိတဲ့ကျွန်တော်တို့ရဲ့မဟာမိတ်တွေကိုအခိုင်အမာဆက်လက်ထောက်ခံသွားမယ်ဆိုတာပြသဖို့ဖြစ်ပါတယ်အခုချိန်မှာတူရကီဟာပြဿနာတွေအများကြီးနဲ့ရင်ဆိုင်နေရတာပါတုံ့တက်သူတချို့ကတော့အာဏာသိမ်းကျူးပတ်မှုအပေါ်တူရကီအစိုးရရဲ့တုံ့ပြန်မှုကိုအမေရိကန်နဲ့ဥရောပသမဂ္ဂနိုင်ငံတွေကအလုံးကျုံဝေဖန်လွန်းနေလို့တူရကီနိုင်ငံသားအများစုကယူဆနေတဲ့အကြောင်းပြောပါတယ်In the Turkish public's mind, there is a puzzle. Turkey ပြည်သူတွေရဲ့စိတ်ထဲမှာဘာကြောင့်ခုလိုဖြစ်ရသလဲဆိုတာကိုနားမလည်နိုင်တဲ့အနေအထားတွေရှိပါတယ်။ Turkey ရဲ့နှစ်ရှည်မဟာမိတ်နိုင်ငံတစ်ခုအနေနဲ့ Turkey ဆိုရနဲ့အတူရှိနေပါတယ်ဆိုတာကိုရည်တည်ပြဖို့ Turkey ကိုသွားပြီး Turkey နဲ့အတူတသားတည်းရှိနေပါတယ်ဆိုတာကိုရှင်းရှင်းလင်းလင်းပြသဖို့အတွက်ဘာကြောင့်အခုလောက်အချိန်နဲ့ကြာခဲ့ရသလဲဆိုတာမျိုးက EU နိုင်ငံတွေနဲ့ပတ်သက်လို့လည်းအလားတူပါပဲ။ Turkey သမ္မတအာဒိုဂန်ကတော့အနာသိမ်းကျိုးပတ်မှုကိုအမေရိကန်ခြေဆိုင်အစ္စလမ်ဘာသာရေးဆရာဖာတူလာဂူလန်ကကြိုးကင်စစ်ဆင်ခဲ့တာလို့ဆွဆွဲထားပြီးသူ့ကိုအမေရိကန်ဆူရကတူရကီကိုလွှဲပြောင်းပေးဖို့လဲတောင်းဆိုထားတာပါ We say to America ကျွန်တော်တို့ကမဟာဗျူဟာမြောက်မိတ်ဆွေတွေမဟုတ်ဘူးလားပြည်မှုကျူးလွန်သူတွေကိုပြန်လည်လွှဲပြောင်းပေးဖို့သဘောတူစာချုပ်တွေချုပ်ဆိုထားတဲ့နိုင်ငံတွေမဟုတ်ဘူးလားဆိုတာအမေရိကန်ဆူရကိုကျွန်တော်မေးချင်ပါတယ်ဒီတိုင်းမှန်နေဆိုရင်တော့အကြမ်းဖက်သမားတွေကိုလွှဲပြောင်းပေးဖို့ကျွန်တော်တို့ကိုတောင်းဆိုခဲ့တော့ကကျွန်တော်တို့ဘက်ကပါဆောင်ဆောင်မှာသူတို့ကိုမတောင်းခဲ့ဘူးပါဘူးပန်ဆာဗီးနီးယားပြည်နယ်မှာနေထိုင်နေတဲ့မစ္စတာဂူလန်ကတော့အာနာသိန်းကျူပတ်မှုမှာသူမပါဝင်တဲ့အကြောင်းနဲ့အကြမ်းဖက်မှုတွေကိုရှုံချတဲ့အကြောင်းဖီဝေးကိုပြောပါတယ်သူ့ရဲ့ရှင်းလင်းကတော့အခုလိုပြောပါတယ် It would be unprecedented and appalling သူနဲ့ပတ်သက်ပြီးတော့တူရကီအစိုးရကဆိုးဆိုးရွားရွားပြောဆိုနေတဲ့အနေအထားမှာအသက်အရွယ်ကြီးရင်ပြီးဘာမှတိတ်မဆွမ်းဆောင်နိုင်တော့တဲ့သူ့ကိုအမေရိကန်အစိုးရကလေရင်ပေါ်တင်းပြီးတော့ပြန်ပို့လိုက်မယ်ဆိုရင်တော့ဒါဟာမကြုံစဘူးတိတ်ကိုရုပ်ဆိုးအကြီးတန်းနဲ့လှုပ်ရဖြစ်သွားပါလိမ့်မယ်ဒီကိစ္စနဲ့ပတ်သက်ပြီးတော့မစ္စတာဘိုင်ဒန်ရဲ့ခီးစဉ်အထွတ်မှာထပ်မံပြောကြားနိုင်ွယ်ရှိတဲ့အကြောင်းအင်ဂျီရောပြောခွင့်ရမစ္စတာအာနက်စ်ကတနင်္လာနေ့ကပြောပါတယ် There is a treaty American နဲ့တူရကီနိုင်ငံတွေကြားမှာပြစ်မှုကျူးလွန်သူတွေကိုအပြန်အလှန်လွှဲပြောင်းပေးဖို့သဘောတူထားတဲ့စာချုပ်ချုပ်ဆိုထားတာနှစ်ပေါင်း30ကျော်ခဲ့ပါပြီရှိသတင်းပတ်ထဲဒီအမေရိကန်တရားရေးဌာနအရာရှိတချို့တူရကီနိုင်ငံကိုသွားရောက်ပြီးတော့သူတို့စုဆောင်ရရှိတဲ့တပ်တွေအထောက်အထားတချို့ကိုပြန်လည်သုံးသပ်မယ်အကြောင်းလဲမစ္စတာအန်နက်စ်ကပြောပါရယ်ဒီတပ်တွေအထောက်အထားတွေနဲ့သဘောတူစာချုပ်ပါစီမင်းစည်းကမ်းတွေအပေါ်မှာအခြေခံပြီးတော့အမေရိကန်ဆိုရကဆုံးဖြတ်ချက်ချမှတ်သွားမှာဖြစ်တယ်လို့လဲမစ္စတာအန်နက်စ်ကပြောပါရယ်ရှင်